Hey, hello, Mingalawa. JDC, I'm Miriam. General Didicole, General Spring Forms, Elements, General Lila Babame. General Didicole, General Di Elements, Eliama, Select, Sereti, Text, General Lila Babano. Select with Domir Niama, General Select, Tianibu, Taku, General Option Taku, Yuina, Yao, Legion, and Lu, and Select Tianibu, Option Eo, and Yahoo, General Pianis, Yuina, Nepos, and Shiva. And I got General Di Chana, Uro, General Otaku, Yuribos, and Domir, General Di. Subject euro, the option the Maya can you in a post general Yejiba, okay, Paramount General Dio control and so Yoma, John Dio Classico Yemaya, select Dio, select Dio, so General Yuan, one. How P, I mean General Dianis Abid or General D, select Dio and Paribamas or General Kubaya, private GND agenda, one. Agenda so video ma channel channel to ku yin ne a bi yin channel string se lo channel di list ne bo na list ne ba tha me string se channel thong daw me tu lo channel subject se cha la okay channel lo channel getter set da wo yi ya ma phit le bo na okay da so du pi daw bi che ma channel controller class ku channel yi ba me tu aro select controller ho na select controller so class e ma chano lo a controller phit de twae tu ko chano lo a blue pay mane so lo shin controller so le annotation to ko yee ba mae pi yin request mapping so le ma lo chano select so le name ne chano 3 dam la ma di chano di return type ko chano void ne thone ba jaw le so chano get page view post view chano page show to ko de select so le select video so le video checkbox so le checkbox so pi da phit de twae return type ko chano tat mat sian blue ba u controller method ရဲ့ return type နဲ့ပတ်သက်ပြီးတော့ကျွန်တော်ပြီးခဲ့တဲ့အခေါက်တွေတုန်းကကျွန်တော်ပြောပြပြသားဖြစ်ပါတယ်ဗောနော်အဲဒီနန်းလေးကိုတစ်ခေါက်လောက်ပြန်ကြည့်လိုက်ရင်ဘာလို့ void return လုပ်လာလဲဆိုတာကိုသိပါလိမ့်မယ်ဗောနော် okay ဒါဆိုကျွန်တော်ဒီထဲမှာ login နဲ့ okay ကျွန်တော်ဒီ list ကိုဗောနော် list ဆိုပြီးတော့မှကျွန်တော် model attribute ထည့်ပေးဖို့လိုတဲ့ string ဗောနော် subject တွေ subject တွေကိုကျွန်တော်ဒီမှာ auto wire လုပ်လိုက်ပါမယ်ဗောနော် auto wire ဆိုပြီးတော့မှအပြင်သူ့ထဲမှာလဲကျွန်တော် qualifier ကိုကျွန်တော်ဒီ subject နေနဲ့ပြင်မယ်ဗောနော်အပြင်ကျွန်တော် method တစ်ခုပါပါမယ် public void get ဆိုတဲ့ method နဲ့ကျွန်တော် public void post ဆိုတဲ့ method ဗောနော်နှစ်ခုရှိနေမယ်ဗောအပြီးတော့မှကျွန်တော်ဒီမှာကျွန်တော် model attribute public channels array ကိုပြန်ပို့ပေးမယ်GNDRS model attribute method to put on email or not. Return so we don't have GNDR gender value so general can be done. And through the model attribute general genders will be done. And because in general DM are probably list strings or not. Through our general subject. Subjects on your return subjects you can open the line and through the model tribute in it or review in it you know may our subjects will be done and people should know the select GTO you know select GTO so we don't know and GTO so we don't know object group and something သူရဲ့ model attribute နာမည်တော့ကျွန်တော် TG လို့ပေးထားလိုက် Okay get ကိုတော့ get mapping ပေါ့နော် get နဲ့ခေါ်ကျွန်တော်ပြတဲ့အတွက် get mapping post ဆိုလို့ရှိရင်လည်း post mapping ဆိုပြီးပေးထားလိုက်ပြီးရင်ကျွန်တော်တို့ဆက်လုပ်ရမှာက select နဲ့ပတ်သက်တဲ့ view ကိုကျွန်တော်တို့ဒီ time loop ကိုသုံးပြီးတော့ကျွန်တော်ဒီ model ရဲ့ ဒီ controller method တွေကပြလိုက်တဲ့ model ထဲမှာရှိတဲ့ tempo တွေကိုဒီမှာလာပြီးပြန်ပြပေးနိုင်အောင်ကျွန်တော်ရေးရပါအောင်မယ်။အဲ time loop ကိုသုံးမှာဖြစ်တဲ့ကြောင့်ဒီမှာ time loop ရဲ့ name space ကိုဖြည့်လိုက်မယ်။ဖြည့်လိုက်မယ်ဘောနော form ထဲမှာဆိုလို့ရှိရင်ကျွန်တော်တို့က th ရဲ့ကျွန်တော်တို့ဒီ action တွေနဲ့တော့ကျွန်တော်ဒီ select ဆိုတဲ့နေရာကိုပြီးပါမယ်။ပြီးတော့မှ th oh sorry object နေရာတော့ကျွန်တော်ဒီထဲမှာ GTO
Value OTH TH field hole TH value one two gentlemen GN10 TH test ตัวเยจําโบรจะTH ฟีนี่เนี่ยเราแลนด์บายมาเมจีฟีได้มาส่วนเราก็โอฟีฟีได้ตัวเอสเทเลชั่นสามปีมาเมปีนี้ตัวจีเอ็นดีอ่ะเจนดาเจนดาส่วนตัวนี้ตัวเป็นบายเนาะโอเคปีนี้ซับเจ็ตมาเลยเรามัลติเพิลย้ายอยู่ในมัลติเพิลส่วนเราไปทำเลยปีนี้เราจีเอ็นดีอ่ะเจนดาเจนดาส่วนตัวนี้ตัวเป็นบายเนาะโอเคปีนี้ซับเจ็ตมาเลยเราแลนด์บายมาเมจีฟีได้มาส่วนเราก็โอฟีฟีได้ตัวเอสเทเลชั่นสามปีมาเมปีนี้ตัวจีเอ็นดีอ่ะเจนดาเจน
subjects ပေါ့နော်အဲပြီးရင်ဒီကောင်မှာလဲကျွန်တော်တို့ th မှာတော့ကျွန်တော်တို့ scv ဆိုပြီးတော့မှာ subjects ပါမယ်ပြီးရင် th value နောက်ပြီးလို့ရှိရင် th test မှာလဲ sub လို့ပြထားတာโอเค result ကိုလည်းကျွန်တော်ဒီလိုပြန်သွားလိုက်အောင်ဗျာကျွန်တော်ကြည့်ဆိုလို့ရှိရင် th if နဲ့တကယ်လို့ပေါ့နော် th if တဲ့မှာကျွန်တော်တို့ပထမကျွန်တော်နာမဟုတ်ခင်ပေါ့နော်အဲ result ကနာမဟုတ်ခင်ဒီမှာပြန်ပြအောင်လေဆိုပြီးတော့မှာအဲ gender span စ gender ဆိုလို့ရှိရင်ကျွန်တော်ဒီမှာ th th test နေရာမှာကျွန်တော်တို့ result result ရဲ့ gender လို့ပြတယ်and subject name မှာလည်းကျွန်တော်ဒီနေရာမှာ th ပေါ့နော် each th each နေနေကကျွန်တော်ဒါဆိုရင် scb ဆိုပြီးပြီးပြီးတော့မှာအဲကျွန်တော်တို့အဲ ISOG result ရဲ့အဲကျွန်တော်တို့ scb gect subject ပေါ့နော် subject ဖွင့်အောင်ကျွန်တော်ကြည့်အောင်ဗျ script ဒီလိုပဲမှာ subject ဟုတ်ပါတော့ပြန်ကြတာအဲပြီးတော့မှာဒီနေရာမှာကျွန်တော်တို့ th test နေရာမှာတော့ကျွန်တော်ဒီကောင်က scv subject ပြပါမယ်။ Okay ဒါပြီးကျွန်တော် controller method ကိုကျွန်တော်ပြန်သွားကြည့်မယ်ဗျာ controller ထဲမှာ get မှာကျွန်တော်လုပ်ဆရာမလုပ်ဘူးပေါ့နော်။အဲ radio buttons မဟုတ်ပါဘူးဗျ။ mode map လည်းမလုပ်ပါဘူးခင်ဗျာကျွန်တော်မတော့ဘူး။ဟိုကျွန်တော်ဒီ select ထဲမှာဆိုလို့ရှိရင်လည်းကျွန်တော်တို့ post ထဲမှာဆိုလို့ရှိရင်ကျွန်တော်တို့ကအဲဒီနေရာမှာ SEL select DD ကိုကျွန်တော်ပြန်ယူမယ်ပေါ့နော် DD ကိုပေါ့နော်ပြီးတော့မှကျွန်တော်တို့အမှုတူရဲ့ model map model map model ကိုကျွန်တော်ယူလိုက်မယ်အမှုတူရဲ့ model put ဆိုပြီးတော့မှကျွန်တော်ဒီနေရာမှာ result DD ကို result ဖြစ်နေပြန်ထည့်ပြလိုက် Okay ဒါဆိုကျွန်တော်ရေးလို့ပြီးတော့ပါဘီရေးပြီးတဲ့နောက်ပိုင်းမှာကျွန်တော်စမ်းကြည့်အောင်ပေါ့နော်အဲ့ဒီ post နေねဒီ form နေ post လောက်တဲ့ object ကဒီ detail ကဒီ detail နေဒီ detail ကိုရောက်လာမယ်ပြီးရင်အဲ့ဒီ detail ကိုပဲ result နေねဒီ model map ကိုပြန်ပို့ပေးလိုက်နောက်ဆုံးကျတော့ return type void လို့ပေးလိုက်အတွက်သူကဒီ request name jewel နဲ့ပြန်ပြီးတော့ကိုက်ညီရဲ့ page ရှိလာတော့ရှာတဲ့ခါမှာ select ဆို page ယူတွေ့ရင်အဲ့ page မှာပြန်ပြပေးပါလိမ့်မယ်ပေါ့နော်အဲဒီထဲမှာ model attribute နဲ့ပေးထားတဲ့ object တွေအကုန်လုံးကအသည့်ဘုံ model attribute နေね get your post ဆိုမှာသူကပြန်ပြီးပါသားမှာဖြစ်တယ်ပေါ့နော် okay တောင်းပါတာတွေကကျွန်တော် run ကြည့်လိုက်အောင်ဗျ run ကြည့်လိုက်အောင်ပေါ့နော်အဲဒီထဲမှာဒါဆိုလို့ရှိရင်ကျွန်တော်တို့ပြန်စိုက်ကြည့်အောင်ပေါ့နော် okay ဒီ select ဆိုယူလိုက်တဲ့ခါမှာအဲတခုချင်းယူရတယ်အဲဒီမှာ bounding ဆို english ဆို chemistry ယူတာတွေကိုကျွန်တော်တို့
multi-select type submit value is really sensitive. ဒီကလို့ဒီပါမှာဒီဖောင်ဆပ်မစ်လုပ်နိုင်မှာဖြစ်တယ်ပေါ့နော်ဒီလည်းပါပြီကလို့ထွက်လာပြီကျွန်တော်ဒီမျိုးဖီမေးကိုရွေးတယ်ကျွန်တော်အင်္ဂလိပ်နဲ့မက်ချ်နဲ့ကိုရွေးတယ်ပြီးစန်ဆိုပြီးနေတယ်အဲဂျန်နရယ်မှာသူဂျန်နာကခဏနေတော့ကျွန်တော်မပါသေးဘူးပေါ့နော်ဂျန်နာပါလာတယ်ပေါ့တကယ်တကယ်ကြတော့ဒါမဟုတ်ပါဘူးရွေးလိုက်တဲ့ဟာက result ရဲ့ gender ဒီတဲ့မှာနာမည်ကျွန်တော်ပြီးပို့ပေးကလေး gender ဆိုပြီးရတယ်ပေါ့နော်အဲဒီကောင်ကျွန်တော် trace ပြန်လိုက်ကြည့်ပါဦးမယ်ဗျဒီ control ဆင်မှာအဲကျွန်တော် debug နဲ့ကျွန်တော် run ကြည့်မယ်ပေါ့နော် debug နဲ့ run ပြီးသွားကြည့်အောင်သူ post လုပ်တဲ့ချိန်မှာဘယ်လိုမျိုး data ရောက်လာသလဲအဲကျွန်တော်ဒီမှာ debug နဲ့သွားကြည့်မယ်ပေါ့နော် debug နဲ့ run ကြည့်ရအောင်ပါမှာ select ကိုကျွန်တော်ကြွေးကြည့်မယ် ပြီးတော့ဒီမှာကျွန်တော် free mail ရေးတယ် ဒီ English နဲ့ message ကို send လုပ်ကြည့် ဟုတ် debug ကဒီမှာလာပြီး မထောက်ဘူးပြ post mapping result duty ကိုလောက်ရတယ်ကျွန်တော် net ကြွေးရခဲ့ပြီပေါ့နော် ပထမအောင်ဆုံးဒီ select ထဲမှာကျွန်တော်တို့ဘာလုပ်ခဲ့သလဲကျွန်တော်ပြန်ကြည့်အောင်ပြ option ထဲမှာ th field ဆိုပြီးတော့မှကျွန်တော်ရွေးခဲ့တယ်ပေါ့နော် th field ဒီနေ့မှာကျွန်တော် gender ဆိုပြီးတယ် ဒီဒီဝဲ gender ကိုတော့ set လုပ်ပါပေါ့နော် gender ကို set လုပ်မှာ ဒီ value ရော gender ဆိုနေလာတယ် gender နဲ့လာတယ် gender နဲ့လာတယ်ပေါ့နော် အဲပြီးလို့ရှိရင်သူ့ရဲ့ template result ထဲကနေပြီးတော့ gender result ထဲက gender ကိုကျွန်တော် ပါကြည့်ရအောင်ကျွန်တော်ကျွန်တော်ပါကြည့်မယ်ဖီမေးလို့ပြီးရင်မက်ကြီးရယ်ဆက်လုပ်တယ်ရစက်ချန်နယ်အော်ကျွန်တော်တို့နည်းနည်းလေးမှားနေရနေအောင်တွေ့ပြီဗျ sorry ပါ result gender ဆိုပြီးရမှာလေဒါမှားခဲ့လို့ပါဘောနော်အဲကျွန်တော်ဒီမှာပြန်ဟို radio radio မဟုတ်ဘူးကျွန်တော်တို့ကျွန်တော် select ကိုသွားကြည့်တယ် select ထဲမှာကျွန်တော်ဒီမှာ female ကိုယူလိုက်တယ် about me sign in image chemistry review ကို send လုပ်ကြည့်မယ် okay female ပါလာတယ် about me english maths chemistry ဆိုပြီးထပ်ပါတော့ပြရပါလိမ့်မယ် select နဲ့ပတ်သက်ပြီးတော့ကျွန်တော်တို့လုံးလို့ရတာကတော့တစ်ခုချင်းကို select လုပ်တဲ့ပိုင်းရယ်အဲပြီးရင် select ထဲ list တွေကနေပြီးတော့ကျွန်တော်တို့အများကြီးရွေးတဲ့ပိုင်းရယ်ပေါ့နော်အဲဒီပုံမှာမူတည်ပြီးတော့ကျွန်တော် query ရတယ်ပြီးတော့ bind လို့ပေးရမယ် object type ကိုလည်းကျွန်တော်တို့တင်ထားဖို့လုပ်ရတယ်ပေါ့နော်ကျွန်တော်ကတော့ time leaf နဲ့ controller လေးတော့ကျွန်တော်တို့အလွယ်တကူရေးသားသွားနိုင်ပါတယ်ပေါ့နော်အဲ select လုပ်တဲ့နေရာကဒါကျွန်တော်ဒီ strings တွေတို့ဆိုကြပါစို့ကျွန်တော်ဒီဟို inam တွေတို့ကျွန်တော်ဒီ java ရဲ့ဒီ default data type တွေကျွန်တော်သုံးသွားတဲ့အခါမှာပြဿနာမရှိခဲ့ဘူးပေါ့နော် ဒါမှမဟုတ်ကျွန်တော်တို့နောက်ပိုင်းကြားလို့ရှိရင်ကျွန်တော်လာပါလိမ့်မယ်ဟိုဒီ custom object တွေနဲ့ဒီ select တွေထဲမှာသုံးတာတွေပေါ့နော်အဲ့ဒါကြောင့်ဘယ်လိုလုပ်မလဲ custom object နဲ့ဘယ်လိုပိုင်မလဲဆိုတဲ့ပိုင်းလေးပါပါဦးမယ်ဒါမဲ့ဒီတစ်ခေါက်တော့ကျွန်တော်တို့အဲ့လောက်ဒီမသွားသေးပါဘူးဗျာနောက်တစ်ခေါက်ကြားလို့ရှိရင်တော့ကျွန်တော်တို့ဒီ input လေးနဲ့ပတ်သက်တဲ့အခြေခံဟိုဒီ element တွေကိုကျွန်တော်လေ့လာပြီးကြပါပြီပေါ့နော်အဲကြည့်မယ်ဆိုကျွန်တော်တို့ရဲ့ view ကတော်တော်လေးကိုမလောက်ဘူးဖြစ်နေပေါ့အဲကျွန်တော်တို့ဒီနောက်တစ်ခေါက်ကြားရင်တော့ကျွန်တော်အဲ့ view ကိုဘယ်လိုမျိုး လောက်အောင် customize လုပ်ပြီးရေးမလဲ ဆိုတဲ့အပိုင်းကိုကျွန်တော်တို့ CSS ရဲ့ framework တွေသုံးပြီးတော့ကျွန်တော်တို့ဘယ်လိုရေးမလဲဆိုတဲ့အပိုင်းကို set ပြီးလေ့လာကြပါမယ်။ဒီတစ်ခေါက်တော့ဒီလောက်ပါခင်ဗျာအားလုံးကျေးဇူးတင်ပါတယ်။ JDC ကမျက်နှာဖြစ်ပါတယ်။